วันนี้ทางคนนั้นเราเนี่ยกุ้งฟงเหมือนตะกุ้งลงกว่าอัดเต็มเลยพี่มาส่วนไอ้เส้นดีเอลูกชิมมาเลยครับเก็บแล้วกูจะมารัวอาม่าแข่งนี่เนี่ยทุกภาษาดมหูทุกภาษาอาม่าแข่งที่ปีที่แล้วอยู่เนี่ยไอ้ข้าแม่พี่เป็นคนยามาส่วนแล้วก็สมารีด้วยไอ้ยังติดรอเลยโปรเจกต์เก็บแล้วลูกมีพี่มาเลยสิจันทร์รู้พ่อเนี่ยเนี่ยมีอะไรเปลี่ยนใจเลยเปลี่ยนได้ขนาดจันทร์รู้ประมาณตัวพี่มันเลยสองสาเลยวะเนาะเสียชอบไว้เสียชอบเราจะเก็บแล้ววันสองวันเวลาไม่ตัวลุยเราดีเซชั่นมูดีด้วยแล้วว่าไม่ชี้เราชี้เราได้ด้วยดูแลผู้คนได้ดูแลคนเราดีแก้ปัญหาสังคมเลยเวลาที่เราติดงอป้าแบบนี้มาเลยเวลาที่เราใจดุ้งยิ่งมาเลยกันนะแก้ปัญหาสุดาจันทร์ว่าผมแม่งเกลือเองข้าแม่เลี้ยงลูกยังแบบว่าสามูเลยจะคุ้มจีบาร์เราดีวันเกมจะมากรุงมีมาดีตัวเดียวที่เนี่ยแม่ได้มาบ่เนาะจันทร์ท่านเดินไปเสียดับจีบาร์เลยพี่เราไม่มาในงานประมาณตรงนั้นพรีเมียร์สามีสินาจะคุ้มจีเดวันเกมสามีสินามาท่านเดินยาวชาบีเม่ท่านเป็นแบบกิลีจะคุ้มจีบาร์เลยเนี่ยสมาร์บ่เนาะที่แก้ปัญหาตัวเดียวเลยล่ะมีแต่เราสุดที่แก้ปัญหาตัวเดียวสมาร์โรดีบอกกับสมาร์ีด้วยไอ้ยังไม่เต็มที่เลยโปรเจกต์ลีลูมีพี่บาร์เลยใช่ที่แก้ปัญหาเป็นลูกคนสามูเลยใช่เลยส่วนเองสมาร์โรดีสมาร์โรใส่มาพังเลยลูกบ่เนาะลูกภาษาดมโอ้ลูกภาษาเป็นคนดูที่ไม่นัวอาม่าแข็งไปแก้ไม่ส่วนเองสมาร์โรกับสมาร์ีแต่เนี่ยเท่าละด้วยมาพาร์ตังไม่กวยกวยที่พังแม่ด้วยแม่เปลี่ยนแม่หูอ่ะข้าแม่เก็บแล้วก็เลยไปมาที่บ้านเลยเช่นพี่ว่าจะมารูปฟงแมนส่วนจะมารูปใส่ในมาฟงแมนกวยรู้รับพี่เนี่ยส่วนพงตะลงเย่จัดที่ป่าแต่หัวใจแล้วดีแมงอ่ะจัดที่มาเลยผู้ว่าที่เก็บแล้วกูจะมารู้ว่าอาม่าแข่งนี่เนี่ยทุกป่าแต่ดมหูผู้ป่าแต่อาม่าแข่งที่ปีที่แล้วอยู่เนี่ยข้าแม่พี่เป็นคนยามาสุดก็สมารีด้วยยังติดรอเลยโปรเจกต์เก็บแล้วลีลูมีพี่บ้านเลยเช่นฟงฟงพี่สุดยามนี่เนี่ยส่วนแก้ปัญหาแบรนด์อะบ่เนาะอย่างโอ้ลูรีลุงเอ๋ยอัตวะฟงฟงได้สุดใจอัตวะเส้นพี่เอ๋ยลูกเช่นเดียมาวันนี้ทางวันนั้นเราเนี่ยกุ้งฟงมันตัวผู้ลงกว่าอัตเต้เลี้ยบมาส่วนอย่างเส้นพี่เอ๋ยลูกเช่นมาเลยครับก็อาจจะเจอตัวจันทร์ผมไม่กลัวข้ามไปเลยเลยยาเราบอกคุณเนี่ยพี่เราทุกทีจันทร์เราโอบายแอปพลิเคชันเลยจันทร์ประถมเอาตัวน้องมีมาในกว่าสับเป็นแอปพลิเคชันเลยจันทร์เราทั่วโลกได้พิจารณาด้วยต้องพิจารณาเลยกูไหมพี่เราเวสไซน์มาเวลุยามไหมไปรู้มีสับเป็นปัญหาช่วยมาพิจารณาเลยยามตัวอันที่ได้ภาษีด้วยพี่เราพอพิจารณาแต่เวสามุกาลาด้วยมาจันทร์เราไปรู้พิจารณาเลยเวชีมายามเลยอันที่ได้ติชียาด้วยต้องพิจารณาเลยกูไหมจันทร์เราโยงจีบายคุณเนี่ยสับเป็นปากีกาจันทร์เราโกปากีplatinum เนี่ย diamond ตัวเป็กกี้2မျိုးရှိမယ်။ယခုမှာတော့ကျွန်တော်တို့က gold package နဲ့ platinum package နှစ်ခုကိုကျွန်တော်တို့စတင်မိတ်ဆက်ပြီးတော့ရောင်းချပေးသွားမှာဖြစ်ပါတယ်။ gold package မှာတော့ရှေ့မှန်ကွဲလို့ကျွန်တော်အခမဲ့ပြုပြင်ပေးနိုင်မှာဖြစ်ပြီးတော့ platinum package ကတော့ကျွန်တော်ရှေ့မှန်နောက်မှကွဲရင်အခမဲ့လဲလဲလို့ရမယ်ဝန်ဆောင်မှုမျိုးလေးဖြစ်ပါတယ်။ကျွန်တော်ကာလအနေဖြင့်ကျွန်တော်တို့က6လတစ်နှစ်ဆိုပြီးတော့တန်းနှစ်ခုရှိမယ်။6လအတွင်းမှာကျွန်တော်တစ်ကြိမ်အခမဲ့တစ်နှစ်အတွင်းမှာနှစ်ကြိမ်တော့အခမဲ့ကျွန်တော်ပြုပြင်လို့ရမယ်ဝန်ဆောင်မှုမျိုးဖြစ်ပါတယ်ခင်ဗျာ။ဒီ gold package စားပေးလေရဆိုရင်ကျွန်တော်တို့ပေါ့နော် customer တွေအတွက်ကောကျွန်တော်တို့ mobile လုပ်ငန်းရှင်တွေအတွက်ကောအရန်ကိုအဆင်ပြေအောင်မြင်မယ်လို့ယုံကြည်တဲ့ product လေးဖြစ်ပါတယ်ရှင်။အရန်အဆင်ပြေအတွက်ကိုယ်တိုင်လည်းအသုံးပြုမှာဖြစ်တယ်လို့ကိုယ့်ရဲ့မိတ်ဆွေပတ်ဝန်းကျင်မိသားစုတွေကိုလည်းကျွန်မဒီဟာလေးကို share ပေးဖို့ဝယ်ခိုင်းဖို့စိတ်ကူရှိပါတယ်ဟုတ်။ယုံကြည်တာပေါ့ရှင် 100% ယုံကြည်ပါတယ်ရှင်ဒီခုဒီ Gold Plus Product လေးကိုစတင်တည်ထောင်တဲ့လူပါဆိုရင်ကျမတို့ရဲ့ Mobile လောကမှာရက်တီလာနိုင်တာ10စုနှစ်ကျော်ခဲ့ပါပြီရှင်အဲ့ဒီအပြင်မကသေးပါဘူးကျမတို့ဒီ International Brand တွေဖြစ်တဲ့ Tecno, Samsung, Xiaomi ဖုန်းတွေကိုလည်းကိုယ်စားလှယ်အနေနဲ့ဖျက်ချတဲ့လူတူဖြစ်လို့ကျမတို့အတွက်ယုံကြည်ပြီးသဘောကျတဲ့လုပ်ငန်းရှင်တူလည်းဖြစ်ပါတယ်ရှင်ကျွန်တော်တို့ဖုံးမှန်အဓိကလဲတဲ့ဖြစ်တဲ့အတွက်ဖုံးမှန်ကိုကျွန်တော် original မှန်နေတဲ့အဓိကထားပြီးလဲလဲပေးသွားမှာဖြစ်တယ်။ original မှန်မရရှိနိုင်တဲ့ဖုံးမျိုးစားတွေမှာတော့ကျွန်တော်တို့ premium quality ရှိတဲ့ spare bed တွေနဲ့ပြုပြင်ပေးသွားမှာဖြစ်ပါတယ်။ပြီးတော့ပြုပြင်ပေးတဲ့မှန်တွေကိုမှပေါ့နော် spare bed တွေကိုမှကျွန်တော်တို့က armakan randy နေနဲ့ပြန်ပြီးတော့ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီ gap လေးရာဆိုရင်ကျမတို့ဒီ mobile လုပ်ငန်းရှင်တွေအတွက်အစင်းမြင့်နဲ့ဝန်ဆောင်မှုတွေနှီးပညာတွေကိုတည်လာပေးတဲ့အတွက်အများကြီးကုန်ယူရပါတယ်ရှင် gap plus ကဆိုလို့ရှင်ရေလူငယ်တွေဖုန်းကင်နေတဲ့သူတွေအကုန်လုံးအတွက်အရန်သက်သာပြီးတော့ငွေထောင်ကနန်းလေးနဲ့အသုံးပြုလို့ရတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးကိုဝယ်ထားဖို့ပြောလို့ပါရဲ့ဟုတ်ဒီ gap လေးဝန်ဆောင်မှုလေးကိုကျမတို့ရဲ့11 mobile မန္တလေးသခိုင်းမှာရှိတဲ့စိုင်ပွဲတွေမှာတရက်တလ2024ကစပြီးလာရောက်ဝယ်ယူနိုင်ပြီဖြစ်ကြောင်းကစမှာတို့တင်ငောင်းပါရပါတယ်ရှင်ကျွန်တော်တို့ gap လေးကတော့ဒီလိုမျိုး smart cat လေးနဲ့ကျွန်တော်တို့ထုတ်လုပ်ဖန်တီးထားတဲ့အတွက်လုံးဝအဆင်မြင့်နေပါတော့ဒီ cat လေးနဲ့ထုတ်လုပ်ထားတယ်တရက်တလပေါ့2024ကစပြီးမန္တလေးမြို့ကြီးမှာရှိတဲ့
บไว้ซอสไซน์ดีตัวตรงนี้มาเวลูยาชินายมาพิบาร์เลยครับเนี่ยเราลามะ6ลาด้วยมาบ่เนาะเมมาร์ตานายกันแล้วมาชีเดเมเจอร์ซิตี้မျိုးကြီးဖြစ်တယ်ရန်ကုန်မန္တလေးပသိမ်စစ်တွေအဓိကမျိုးကြီးတွေမှာရရှိသွားမှာဖြစ်တဲ့ကြောင့်တင်းကောင်းပါရချင်ပါတယ်လူတော်များဖုန်းသုံးသွားကြတယ်ဖုန်းသုံးသွားကြဖုန်းကအများအနေနဲ့များတော့ပျက်စီးကြတယ်ပျက်စီးတဲ့အခါမှာကျွန်တော်တို့ကပြုပြင်တဲ့အခါမှာတင်းကနန်းလောက်ကြီးကုန်ရတယ်ရှိတယ်ကျွန်တော်တို့ကဒီမှာထောင်ကနန်းလောက်နေတယ်ကျွန်တော်တို့ဝယ်ယူရမှာဖြစ်တဲ့အတွက်ငွေကြေးကုန်ကြတတ်တာဆိုလည်းကုမဲဆိုကျွန်တော်တို့ယုံကြည်တယ်ယုံကြည်တဲ့အတွက်ကြောင့်ကျွန်တော်တို့ဖုန်းကအနေနဲ့များတော့ပြက်ကြတာပဲပြက်တဲ့အခါမှာကျွန်တော်တို့ဘာမှသွားပြင်မလဲအချိန်ဘလောက်ကြာမလဲဘလောက်ကုန်မလဲဆိုကျွန်တော်တို့မသိရအောင်ခေါင်းစားတယ်ပေါ့နော်စိတ်ရှုပ်ရတယ်ပြီးစိတ်ရှုပ်တာကျွန်တော်ကက်ပလက်ဝန်ဆောင်မှုကိုဝယ်ထားမယ်ဆိုလို့ရင်တော့ဒီစိတ်ရှုပ်မှုတွေအတွက်လုံးဝမရှိတော့ဘူးမရှိတော့တဲ့အတွက်လူတိုင်းဖုံးဆုံးတဲ့လူတိုင်းအကုန်လုံးဒီကက်ပလက်ဝန်ဆောင်မှုလေးဝယ်ယူကြတဲ့ကြောင့်တင်းကောင်းပါရပါတယ်အမလည်းဝယ်ယူထားဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာ